Avalanche blockchain ចောင်း ကို review လုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ token နေနဲ့ပတ်သက်ပြီးတော့ review မလုပ်ပေးရလဲတော်တော်ကြာပါပြီအခုပူမကက်ကလည်းပြန်လာတော့မယ်လို့မျှော်လင့်ရတယ်လို့ crypto project တွေကြားမှာလည်းပြန်ဆိုင်မှုတွေပြင်းထန်လာကြပါတယ်ပြီးတော့နောက်ပိုင်း crypto project တွေက feature တွေလည်းအတော်ကောင်းလာအောင်တွေ့ရပါတယ်ဒါကြောင့် crypto project ဒီတစ်ခေါက်မှာတော့ကျွန်တော်ပြည်တွင်း transition speed ကလည်းအတော်မြန်တဲ့အနေအထားမှာရှိနေပါတယ် transition speed မြန်တယ်လို့ဆိုရမှာအခုချိန်မှသာ transition speed မြန်မြန် fee တန်တန်နဲ့ blockchain တွေအများကြီးထွက်လာနိုင်ခဲ့ပေမဲ့ကျွန်တော်တို့ 2020 ခုနှစ်ဝန်းကျင်တော့ကဆိုရင် blockchain တွေကကန့်သတ်မှုတွေရှိပါတယ် transition နေတာတွေ gas fee ဈေးကြီးတာတွေအပြင် blockchain တစ်ခုနဲ့တစ်ခုချိတ်ဆက်ဖို့အားနည်းတာတွေလည်းပါဝင်ပါတယ် ဒီလိုကန့်သတ်မှုတွေကိုဖြေရှင်းနိုင်ဖို့အတွက် avalanche blockchain ကိုဖန်တီးခဲ့တာဖြစ်ပါတယ် ပြီးတော့နောက်တစ်ခုအနေနဲ့ decentralized app တွေနဲ့လည်းလွယ်လွယ်ကူကူကြည်ကြည်ပြတ်ပြတ်ချိတ်ဆက်အသုံးပြုနိုင်ဖို့ရည်ရထားကြောင်းကိုလည်း avalanche founder လည်းဖြစ်တဲ့ computer ပညာရှင်တဦးလည်းဖြစ်တဲ့ imin gonsara ကဆိုထားပါတယ် developer တွေအနေနဲ့အခြား blockchain တွေနဲ့ interact လုပ်လို့ရနိုင်မဲ့ dapp တွေကို avalanche ပေါ်မှာအလွယ်တကူဖန်တီးလို့ရနိုင်တာကလည်းအားသာချက်တွေတဲကတစ်ခုဖြစ်ပါတယ် avalanche က avalanche 8 ဆိုတဲ့ co-binding dag structure ပေါ်မှာ consensus algorithm ကိုအခြေပြုတည်ဆောက်ထားတာဖြစ်တာကြောင့် transition တွေကိုအပြိုင် process လုပ်ပေးနိုင်ပါတယ်နောက်တစ်ခုကအချိန်ကုန်တက်တာသွားသလို gas fee တွေကိုလည်း short ကျသွားစေပါတယ် blockchain တစ်ခုနဲ့တစ်ခုကြားမှာချိတ်ဆက်တဲ့အခါမှာလည်း avalanche ecosystem အတွင်းက bridge တွေကနေတဆင်လွယ်လွယ်ကူကူချိတ်ဆက်နိုင်တာကြောင့်အဆင်ပြေတဲ့အနေအထားတစ်ခုမှာရှိနေပါတယ် ဒီ feature တွေကအခုနောက်ပိုင်း blockchain တွေမှာတော့အစကတည်းကပါလာနေပြီဖြစ်ပေမဲ့ 2020 ခုနှစ်ဝန်းကျင်က track ခဲ့တဲ့ blockchain တစ်ခုအတွက်တော့ဒါတွေကစမ်းသမှုတစ်ခုလို့ဖြစ်နေစေပါဒါပေမဲ့ 2023 ခုနှစ်နှစ်ဆန်းပိုင်းမှာလည်း avalanche က AWS Amazon Web Service နဲ့ပူးပေါင်းပြီးတော့စီးပွားရေးလုပ်ငန်းတွေအဖွဲ့အစည်းတွေနဲ့အစိုးရတွေအတွက် blockchain service တွေပေးနိုင်မှုစီစဉ်ထားသလို အခြားအပွဲအစည်းတွေနဲ့ပူးပေါင်းပြီးတော့လည်းတမယိုးကျဘန်ဒါရေးစနစ်ကို Web3 ပေါ်မှာဆွဲတင်နိုင်မှု စီစဉ်နေကြပါတယ်နောက်တစ်ခုအနေနဲ့ avalanche project ရဲ့ funding ဘိုင်းကို ကြည့်မယ်ဆိုရင်တော့ 2019 ခုနှစ်မှာ YAVAH ကို $0.33 နှုန်းနဲ့ $5.94 million ရှာနိုင်ခဲ့ပြီးတော့ 2020 ခုနှစ်မှာတော့ private sale နဲ့ public sale တွေကနေ $50 million ကျော်ရရှိခဲ့ပါတယ်အခြားစီးပွားရေးလုပ်ငန်းတွေကနေယင်းနှစ်မြုံနယ်ငွေတွေကတော့ 2021 ခုနှစ်ဇွန်လမှာ $230 million အထိရှိခဲ့ကြအောင် avalanche ရဲ့ဖန်တီးစုစုပေါင်းက 285.69 million ကျော်အထိရှိနေပါတယ် token nomic အနေနဲ့ကတော့ ထုတ်ဖို့ရည်ရထားတဲ့ maximum supply အနေနဲ့ 920 million avh ဖြစ်ပါတယ် ထုတ်ထားပြီးသား total supply ကတော့ 435 million avh ကျော်ရှိပြီးတော့ ဈေးကွက်ထဲမှာလည်ပတ်နေတဲ့ circulating supply ကတော့ 369 million avh ကျော်မှာရှိနေပါတယ် maximum supply ရဲ့ 50% ကို staking reward အတွက်ရည်ရထားပါတယ် 10% ကိုတော့ team ကခွဲဝေယူသွားမှာဖြစ်ပြီး foundation အတွက်ကတော့ 9.26% ဖြစ်ပါတယ် community နဲ့ developer တွေ အတွက် 7% ရမှာဖြစ်ပြီး partner တွေ အတွက်ကတော့ 5% ခွဲဝေထားပါတယ် airdrop တွေ အတွက်လည်း 2.5% ခွဲဝေပေးသွားမှာဖြစ်ပြီးတော့ testnet စမ်းပေးတဲ့သူတွေ သုံးပေးတဲ့သူတွေ အတွက်စုပြန်ပေးဖို့ဆိုပြီးတော့ 0.27% စီအသီးသီးသတ်မှတ်ထားပါတယ် channel token တွေကတော့ private နဲ့ public series မှာထုတ်ရောင်းခဲ့ပြီးပါပြီ အခုလုံးလုံးဆက်မှာတော့ avh ရဲ့ market cap က ထိတ်ဆုံး 6 ခုမြောက်စည်းဝင်ဖြစ်နေပြီးတော့ ဈေးကလည်း တစ်ပတ်အတွင်းမှာ 17 ရာခိုင်နှုန်းကျော်အထိ အတက်ပြထားနိုင်ပါတယ် all-time high အမြင့်ဆုံးဈေးအဖြစ်ကတော့ $135 ဝန်းကျင်အထိတက်ခဲ့ပါတယ် ဒါကလည်း 2021 ခုနှစ် bull market တုန်းကတက်ထားတာဖြစ်ပါတယ် bull market နောက်ပိုင်း crypto market ကြီးကျတဲ့အချိန်မှာတော့ avalanche လည်းမခံနိုင်တော့ပါဘူး all time low အဖြစ် $9 အထိဈေးကျထားပါတယ်
Aku, Bemalulu, Gumalulu, Market Atumaro, Avalanche, Top Dan Equinema, at the Champion, quite a cool piece, Dilu Zeta Layari, a Chow Yinirema, Avalanche Blockchain Mogu, Gainui Atomia Yala Pio, Web Do Gamari, Web 3 C Gubia Akonla Chowle, Pawanabare, Avalanche Boma, Shapanelu Bozamu, Shooter, Triple A Game Uri, of the Green Lumio, Better Riot Shooter Game Uri, Trolla Washini Bio, Achaza Triple A Tidere G Pete Pie, Natal Nassel, Legunema, Avalanche. Game Ibago Adoli Asai Tome the Wo Twini Yabare. Game ni a pie Avalanche ecosystem de male shite shitide two street DeFi Blood Foundry Bridge Profoundi a pie NFT Adoligo Soso Lene Shini B Pitaja Umaga Adwagyo Now Lame a chain atwaba alala adoli shini project kulu yusalu jane mare. D review we are original today challenge me we would at the UAP or cryptocurrency we go a young well loaded comma Kurai Lila says it be matter a young way load them by come yeah now by Mali crypto project in a better day review we go a length of the loot in bit one out choose out of a make a yeah I'll make trade time yeah Java see